ော့ဒေါက်တာဖိုးလာမင်းဒေါက်တာဖိုးလာမင်းအဲယူသနာတင်နဲ့တွေ့ရတယ်ပေါ့အဲတော့ငယ်သွားမှာတော့နော်စာရေးကျမ်းမစာရေးကျမ်းမတော့မအဲ့လိုဟိုတိတိတနမဟုတ်ဘောနော်အဲ့လိုတလွဲအငြင်းလုံးနေတဲ့စာရေးကျမ်းမပုံစံမျိုးလေးပါရှင်ဟုတ်မေကြီးရဲ့ဟိုပါပေါ့အမေပေါ့ပရိုဂျူဆာကိုလက်ထိုးပြီးတော့ဆိုတော့ရိုက်ချလိုက်တာတကယ်ချင်းရပြောတယ်အမလေးအားနဲ့မနဲ့ရိုက်ချတယ်ရုပ်ကြားကြီးကြားနေတော့ပဲကြည့်စမ်းတားဆံမဲ့နော်ငါဖက်ရှင်မှာဘယ်ကမှရတာမှတိုက်ပြီးခုတက်ချင်းဖဲအဖေဖြစ်နိုင်ဘူးရတဲ့ကနေပြီးတော့ကျုပ်ကပဲတောင်းမှန်ပါလေကားလေးကိုရွှေ့ပေးလိုက်ပါနော်လက်ဖက်မှာလည်းလက်နဲ့ကြီးနဲ့ပလာယာကြီးကန်ပြီးတော့နှိမ့်မသားတစ်ယောက်ကိုလေခင်တို့ယောက်ကြားရင်မကြီးမြောက်ကနှိမ့်ခက်ချင်းကိုအဓိကဟိုပို့ပေးရတော့မခိုင်လေးမခိုင်လေးစိုက်ကိုကိုရက်ပို့ပေးရတာမခိုင်လေးနဲ့ကိုနေတောင်းလျှောက်ပြဿနာတက်တယ် Facebook မှာဖြစ်ပေါ်နေတဲ့ဟိုနည်းနည်းဟိုနာမည်ကြီးရဲ့အဖြစ်ချက်ကလေးတွေမှာကိုကြီးကနှစ်ပုတ်စီအဲ့နှစ်ခုလုံးမှာကိုကြီးကဝင်ပြီးတော့အပြည့်ထားတာပါဟုတ်ကဲ့တနေ့လောက်ကြာသွားရင်ကို plot တွေကပြောင်းသွားတာလေအဲအဲ့ခါကျတော့အခုလက်ရှိ plot တွေကိုပြန်ပြီးတော့ရိုက်ထားတာပေါ့နော်ပြန်ပြီးရိုက်ထားဆိုမခိုင်လေးတယောက်ထဲနေမဟုတ်ပါဘူးအကုန်လုံးဒီကမ်းမှာပါဝင်တဲ့လူကျော်တော်များပြန်ရိုက်ဖြစ်တယ်အဲ့ဒီမှာမှမခိုင်လေးကအဲ့ဒီ beauty ဘုံလာပါလားအဲ့ဒါကကိုရအောင်ဆိုရင်ကိုပါရှင်သူရှင်းပါလိမ့်မယ်ရှင်ကျမကတော့သက်ဆိုင်တဲ့လူအကုန်လုံးကိုကျမကတော့တောင်းပန်ပေးပါပြီရှင်ဒီနေ့လည်း beauty ဘုံလေးပေါ်ရအောင်ပါဟာ beauty ဘုံအတင်းပေါ်အောင်လုပ်ရအောင်အတင်းမပေါ်ပေါ်ညှစ်ထားတာပေါ့ကျွန်တော်တို့ဒီစာအတန်းစီဘွန်ဒီစကားရုံတွင်မှုအတွက်အတန်းစီဆရာနဲ့တွားရတာဖြစ်တဲ့အတွက်တချို့ဘလော့တွေကျတော့ရဟသွားတဲ့ခါကျပိတ်တဲ့တားစားတာမဖြစ်တော့ဘူးဖြစ်တော့ဟိုပိတ်တဲ့ကိုလည်းတိုင်းကြီးတဲ့ page ကိုပေါ်လာလို့စေတနာပေါ်ပါနဲ့အကောင့်ဆုံးအဲ့ဒါပဲကြွေးရှင်တယ်အဲ့ခါကျတော့ကိုယ်ဘာလို့ကြမလဲသူက trauma ပါလိကစားနေလဲပေါ်လာတယ်တချို့ပိတ်တဲ့တားစားတာမဖြစ်မဲ့စင်တချို့ကိုကျွန်တော်ထုတ်ချလိုက်တယ်ကတော့အစားကြိုက်တိုင်းနဲ့မတူဘောเนาะရှေ့ကားကြီးမှာကြတော့မင်းသမီးရဲ့တငယ်ချင်းဒီကားမှာကြတော့မင်းသမီးရဲ့ BFF ပေါ့ရမ်းပေါ့ရမ်းပါွားရမ်းပေါ့ွားရှေ့ကားတငယ်ဒီကားတငယ်ချင်းပဲမခိုင်လေးရဲ့တငယ်ချင်းမှာဟုတ် current lady ပါတယ်ပေါ့เนาะဟုတ်ကိုစမကိုစမအမြင်အောင်ကျွန်တော်အမြင်တော့ကျွန်တော်ကတော့ဒီကားမှာမပါဘူးဒါပေမဲ့ဘာလို့တခုလက်ဆိုရဲကလေးကသူကဟိုဟာပဲဒါစတိုင်ရဖြစ်သွားပြီလက်နေပြီလောင်ပြောင်းနေပြီအဲ့တော့လှမှာပါတကယ်လှမှာပါလှမှာပါအကူနိုင်နဲ့ကြီးစားပုံစံတွေဆိုတအားကြီးရတာလေ။ဘာလို့လဲဆိုတော့ဟိုဘယ်လိုခေါ်မလဲ။ကြီးစားခြင်းလဲသူကဂျင်းထဲနေတာလေ။ကွဲစားမှဆိုတော့ထုံးစံတိုင်းပေါ့။နည်းနည်းလောက်တာပေါ့ကို့ကြီးစားလောက်ကမနေတက်သည့်ပညာမနေတာဆိုဆိုတော့လည်းလောက်တာပေါ့နော်။အဲ့လိုမျိုးလေးတွေပေါ့။ကားရအခုဈေးတက်လာပြော့ဒီကားလုံးဝတန်တာနော်။ပြန်ရောင်းရင်လေ350လောက်အနည်းဆုံးအမြတ်ရမှာ။အာဒီတော့ငါကားကဝယ်ထားမှကြာပြီလမ်းပြသွားလို့ရအောင်။ဒီကားတိုက်ကားကြီးအဲစီရဖြစ်တော့လူရောပွဲချင်းပြီးသေသွားသေးတယ်။ကွဲစားမှတော့အောက်သေးနဲ့ရပြီးတော့မှငါဒီမှာလက်မှုတိုက်ပြီးမှပြန်ထုတ်ခံလို့ငါတော့လုပ်ပြလိုက်သေးတယ်။ဘယ်လိုပွဲစားမှဆိုဘယ်လိုလေးပွဲစားမှဘယ်ပွဲစားမှနာမည်ကတော့လေးလုံးပဲကွာ။အော်ဟုတ်ခင်ခင်လောက်ခင်ခင်လောက်နင်းလောက်ဒိတ်ဟာကဒီနေ့ငနေကြောက်သလို။အာပြောင်းအဖေလေမင်းမင်းပြီးလို့လား။ဟာတီးရွာလာငါကြီးသားလေမပါမ။အောင်တီးရီဆိုတော့ဟာတာကဘောများစွာကိုအစင်လာကြီးကြီးနဲ့ရိုက်ကူးခဲ့တဲ့ထုတ်လို့ရေးပါ။အဲ့တော့အောင်တီးရုပ်ရှင်ထုတ်လို့ရတင်းတဲ့ရုပ်ရှင်ကားတိုင်းလေအများရန်ပြိတ္တတွေတဝါတာနဲ့ရီးရတဲ့ကားတွေရှိသလိုအဲ့လိုမျိုးနော်ဟိုပြောရတဲ့ကားတွေပါအဲ့တော့လာပြီးတော့အားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ဗျရီးစားတစ်ခုလက်ပါခင်ဗျဟုတ်လာကြည့်ကြပါတို့ဖိတ်ခေါ်ပါဟိုဘလိုပဲဂျူနီယာကြကြပါနော်ဒါကိုယ့်ရဲ့ဒါရိုက်တာဆိုကိုယ့်ဆရာပဲကားရက်တဲ့အချိန်မှာ तू လုတ်အကုန်လုတ်တာပဲကိုကအဲ့တော့အရာအလုံးကသူ့ပေါ်မှာတာဝန်ရှိပါတယ်အဲ့ဒီတော့ပါရှင်အဲ့တော့ပါကားလေးယုံတယ်တော့အားပေးကြပါလို့ပြောကြပါတယ်ရှင်စံတရနေကြရုံတင်နဲ့ဆင်ကြရင်အားလုံးလာအားပေးကြပါလို့ပြောချင်ပါတယ်ချစ်တဲ့ပြည်တက်ကြီးကဒီကားလေးကပေါ့နော်မပြုံးမဲ့ဘလုံးကွဲအောင်ကြီးရမယ့်ကားလေးပါဘာပဲဖြစ်ဖြစ် Facebook မှာဖြစ်ဖြစ်ခဲ့တဲ့အကြောင်းအရာလေးတွေကိုဟိုပေါ့အပြည့်သဘောလေးအဖြစ်သဘောလေးနဲ့ပြည်တက်ကိုတင်ဆက်ထားတဲ့အတွက်ပြည်တက်သဘောတွေ့မယ်မနှောခွင့်မဲ့ကားလေးပါဘာရောက်အားပေးပါအောင်အရန်ဟိုဟိုမဇက်မစီအောင်ရမယ့်သူတွေဖြစ်တဲ့အတွက်ပြည်သက်တွေဟိုလာရောက်ပြီးတော့စိတ်အပန်းဖြေကြပါလို့ဖိတ်ခေါ်ပါရစေ။ပြည်သက်တွေအားလုံးမင်္ဂလာပါခင်ဗျာ။ဒီဇာကားလေးကိုလာပြီးတော့အားပေးကြဖို့ဖိတ်ခေါ်ပါရစေ။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။အားလုံးဖိတ်ခေါ်ပါရစေ။ဒီဇာတစ်ခုလည်းမြောင်းလာရောက်အားပေးဖို့ဖိတ်ခေါ်ပါရစေ။